ฐานะဆိုင်ရာအကုန်ရှိအကုန်ရှိသူကတစ်ခုပဲမရှိတာနေရမရှိဘူးပြီးတော့အဲ့နေရာကိုရောက်ဖို့အတွက်အရင်တုန်းကပတ်စံတော်လိုက်ရတာဩဟုတ်အဲ့တက်မအောင်ရောက်ဖို့တော့မင်္ဂလာပါဝိမင်္ဂလာပါဆရာခုရပိုင်းဒါမင်းအောင်လိုက်ဟာဆုံးချုံသွားတဲ့နယ်မြေတွေကိုအစိုးရရန်နေရပြန်လေလေပတ်ဖို့ပေါ့နော်သူတို့ခုနမြို့နယ်အုပ်ချုပ်ရေးမှုတို့ခရိုင်အုပ်ချုပ်ရေးမှုတို့စစ်တပ်ဘက်ကဆိုရင်လည်းတိုင်းမှုတို့အဲတိုင်းမှုတွေတာကစားမှုတွေပြန်လေဖွဲ့စည်းပြီးအစားထိုးပြန်လေဟိုပြန်လေအစားထိုးဖို့ပေါ့နော်တိုင်းခံတဲ့မြို့တွေကိုတိုင်းခံတဲ့မြို့တွေသူရပြီးသွားရင်မသိရင်ပဲตัวอ่ะแม้ตะမျိုးนี้ตะမျိုးตั้งท่าตะโลโลบาโลดีบักอ่ะลงออกมาลงดีล่ะเออๆลงดีอ่ะเอ้ยกูตะบูซูเนี่ยไม่เอาล่ะอะคือบาเลยตูลงได้ปုံซันอ่ะตัวอ่ะอะคือตูชုံชုံทัวร์ได้เนเมดิมาရှိได้ตัวยันเนียดิปอนเนาะเอออุชมุยันเนียดิฐานะสัญญาภွေซี้เอซิตเตสละซิตเตปอนเนาะไอ้ภွေดิโตตัวนี้เสียหยาမျိုးดิมาเปลี่ยนภွေทาเปลี่ยนภွေทาตัวจะจะจะมัดทาดีเลยบาเลยตัวสกายมาส่วนอ่ะตาမျိုးเนติฐานะสัญญาภွေดิอุชเยภွေดิตัวตะเมนภွေซี้ပြီးတော့ตัวมုံยามาทาทาเอยาหีบ่เอยาหีบ่กะยาส่วนตัวไลก็มาไทตองจีมาตัวทาทาดิชะเหมี่ยวส่วนตองจีเอกะชินส่วนเมจีนาเอชิ้นส่วนฮาคาเอยะไคส่วนสิตฤมูกุกมะเดียตะเบยจีนส่วนตะมันเลเอเอไอ้เนี่ยตัวลงอ่ะภွေซี้บ่เปลี่ยนเนี่ยตัวไอ้โลทาทาบ่เนาะเปียวเปียวหลูบ่ลูရှိတယ်လက်နက်ရှိတယ်ပြန်ဌာနဆိုင်ရာအကုန်ရှိအကုန်ရှိသူကတခုပဲမရှိတာနေရမရှိဘူးဘုံပြောင်းနေတာဟိုနေ့ကတွေ့ရမလားဆရာကြီးပါလေရမခတိုင်းမှုဆိုပြီးတော့အဲ့တိုင်းမှုကတန်ရမ်းမှာဘုရားတွေလိုက်စင်းသူကနေရမရှိဘူးသူကအုတ်ချုပ်စရာတိုင်းမရှိဘူးအုတ်ချုပ်စရာနေရာပဲမရှိတာအဲ့လိုပုံစံမျိုးတွေဖြစ်နေတာအဲ့ဒါကိုကြီးကြီးကျယ်ကျယ်နဲ့ဟမ်တရောင်းစားတော့ဒါလုံးဝအသိအောင်ပြင်ထားသေးတယ်ပေါ့နော်ပြန်တိုက်ယူမယ်ဆိုတဲ့ပုံစံမျိုးတော့ဒါသူကရှေ့ကျွေးထားတယ်ဗောနော်အဲသူ့အဖွဲ့တွေအတွက်သူကဒါစိတ်သက်စစ်စင်ပုံစံမျိုးပဲဖြစ်မလားအဲနောက်တစ်ခုကသူတကယ်ပြန်လုံနိုင်ပါမလားဆိုတော့ဒါကျွန်တော်အဖွဲ့ကသူအဲ့လိုပြောတာနဲ့တင်းကိုရည်ချင်းနေပြီဗျာတည်မလားဒီကောင်ကအိမ်မက်မက်နေတယ်ကွာလှုပ်နှိုးလိုက်အောင်သူအဲ့လိုဖြစ်နေအောင်နော်ဒီဘက်ကတိတ်ထားတဲ့လူတွေကပြင်ဆင်ရမှာဗောနော်ဒီရန်ဆိုတော့ကျွန်တော်တို့ဟိုယမခတိတ်ပြီးပြီဆိုရင်ယမခမှာကျွန်တော်တို့အမလဲပတ်နေပြီလဲပတ်နေပြီနော်လဲသူကအခုမှရနေရလဲပတ်နေပြီကျွန်တော်ဒါဌာနဆိုင်ရာစီဒီယံဝန်ထမ်းတွေပြန်ပြီးတော့အစားထိုးခန့်အပ်ဖို့လုပ်နေတာရှိတယ်ခန့်အပ်ပြီးတော့ဒါလဲပတ်နေတဲ့ဟာတွေစနစ်တွေရှိလာနေပြီအင်တာနက်လိုင်းဖုန်းလိုင်းလက်စစ်မီးဘာညာအကုန်လုံးတရားစီရင်ရေးအကုန်လုံးနေကြပြီသူကတော့ဘာတွေအိမ်မက်မက်ရောင်းနေတယ်သူကတော့အဲ့လိုလုပ်ခဲ့တာပြောတာဒါကျွန်တော်တို့ဒီငဖဲမြို့နေရနေပြီးတော့ဟိုစစ်ကူလွတ်လိုက်တာဗောနော်ရခိုင်ပြည်နယ်အန်းကိုစစ်ကူလွတ်လိုက်တဲ့လွတ်ပြန်ပြီအင်းလွတ်လိုက်တဲ့အဖွဲ့တွေကိုကျွန်တော်တို့တော်လိုင်းဟိုရဲဘော်တွေကကြားဖြတ်ပြီးတော့တိုက်ခိုက်တာတိုက်ပြန်ပြီအဲ6ယောက်ကတော့မုံငါဖြစ်သွားတယ်ဗောနော်10ယောက်ကတန်ရရပါတယ်အဲခုနအဲဟိုစစ်ကူလွတ်လိုက်တဲ့စစ်ကြောင်းကလည်းဘိုးကြီးကခုနဘာလဲပေါ်တာဆွဲထားတဲ့ကောင်းနေဩပေါ်တာဆွဲထားတဲ့ကလေးတွေဗောနော်ကလေးတွေဟိုမှာကြားဖြတ်တိုက်ခိုက်တာကျွန်တော်တို့တော်လိုက်တပ်ဖွဲ့တွေကပထမမိုင်းဆွဲတယ်အဲမိုင်းဆွဲတာကိုမကွဲလို့ဆိုပြီးတော့ရှုံခိုးပြီးတော့ကြားဖြတ်ပြန်ပြီးတိုက်ခိုက်တာပေါ့နော်အဲ့ဒါကိုကြည်ချင်းအပြင်ကျွန်တော်တို့တော်လိုင်းရေးရဲဘော်တွေကနေပြီးတော့ဒါရရပန်းနီးနဲ့ first plan scan plan best plan ဆိုတော့တခုမဖြစ်ရင်တခုလုံးမယ်ဆိုတော့ဒါစစ်နည်းပြူဟာ plan ABC ကျွန်တော် Z တီရှိတယ် Z တီနာဂါဟုတ်လားပြင်တာနော်အဲ့လိုမျိုးပေါ့နော်ဒါဆိုရင်ခုနပေါ်တာဆွဲတဲ့ကလေးဆိုတာဒါစစ်ရေးတွေ့ကြဘာမှရှိတာမဟုတ်ဘူးနော်တကယ်တမ်းနဲ့ဒါပေါ်တာဆွဲမယ်ဆိုရင်လည်းကျွန်တော်တို့ကထွက်ပြေးကိုအတက်မသေးခင်တော့နော်ထွက်ပြေးတင်တယ်လို့ကျွန်တော်အနေနဲ့မြင်နေပါတော့ဒါတော့ဆရာကြီးဒါဒါကျွန်တော်အဖွဲ့ရဲ့ဆွမ်းရင်ပြေဝလာရည်လည်းပါတယ်ပြီးတော့ဒီဟာကိုကြည့်ချင်းအဖြစ်ဒီစစ်ကြောင်းကိုလွတ်တဲ့ချိန်မှာခုနလိုပေါ်တာဆွဲလာလူတွေကအများဆုံးပါဟုတ်တယ်အဲ့ကြအဲ့လိုမျိုးပေါ်တာဆွဲခံရပြီဆိုရင်တေလန့်ကိုပို့တဲ့ဟာတွေကြီးပဲဖြစ်နေတယ်ဆိုတော့ကျွန်တဲ့သူတွေအနေနဲ့သိစေချင်တယ်ဟုတ်ကဲ့အဲ့တော့ပေါ်တာဆွဲမခံရအောင်ပြီးရင်စစ်မှုထမ်းခေါ်တဲ့ခါမှာမရမကကျွန်တော်တို့ရှောင်စေချင်တယ်ပေါ့နော်အဲ့ကျွန်တော်အဖွဲ့ရဲ့လောကကံရခက်တယ်ဒါပေမဲ့ရန်သူဘက်ကနေပြီးတော့တနက်ကင်ထားပြီဆိုရင်တော့ဒါကျွန်တော်ဒီဒေါ်လာရင်းဖွဲ့ရတော့ရန်သူပဲမှန်ပါတယ်ဒါပဲပြီးတော့ကြာဒါခုနလိုပေါ့နော်ဒါစစ်ကြောင်းသွားတဲ့ချိန်မှာအဲဒီစစ်တပ်ဘက်ကရန်တန်းသွားတဲ့ချိန်မှာသူကကျွန်တော်ကမိုင်းဆွဲပြီးတိုက်ခိုက်တယ်အဲ့ဒါကိုပြင်ဆင်ထားပြီးတော့ဆွဲတဲ့ချိန်မှာသူတို့ဘက်ကဂျမ်မာတွေပါတော့မကွဲဘူးမကွဲမကွဲတဲ့ချိန်မှာခုနလိုထပ်ပြီးတော့ခြုံကိုပြီးတော့ပြင်းတယ်အဆိုင်ပြောလို့ plan ABC နဲ့လာတယ်ကျွန်တော်က Z ရှိတယ်ကျုံးမှာဒီအဖွဲ့တွေပေါ့နော်အဲ့လိုပဲပြင်ဒါအမ်းမှာဆိုရင်ဒါအသေးအံဖြစ်နေပြီလို့ပြောရမှာဘာဖြစ်လို့ဆိုတော့
ဒီရထဲမှာကိုပဲသူတို့ရင်တန်းတွေတောက်လျှောက်လွတ်နေအများကြီးရှိတယ်ဒီလိုပဲဖြတ်တိုက်ခံနေရတာတောက်လျှောက်ရှိတယ်အဲရဲရင်သုံးပြီးပို့တာမျိုးတောင်ရှိတယ်အဲ့လိုပဲအခုတောင်ကုတ်အသေးတန်ဖြစ်နေပြန်ပြီအသေးတန်နေကြီးပဲအသေးတန်နေများနေတယ်တောင်ကုတ်ဆိုလဲဒါတလိုင်းဒါဒီအားခတ်တော့ AA ကမြို့ရတဝက်လောက်ကိုတိမ့်လိုက်ပြီအော်အဲ့တော့ဟိုကမင်းအောင်လည်းပြင်စင်းနေတယ်ဒီမှာမြို့ရထပ်ပါနေပြီဒီကောင်းတက်ကောင်နော်မြင့်တာမြင်းညံဆိုလဲအခုဒါခုနှစ်ရတာတိုက်ပွဲဖြစ်တာမျိုးရှိတယ်အဲ့မှာဒါအကြမ်းဖက်စစ်သား30ကျော်လောက်ကန်းတယ်ပေါ့နော်အဲ့ကြ तू ကသာရှောက်ပြီးတော့ပတ်တကရပြောနေအောက်မှာတစ်ခုပြီးတစ်ခုပါနေရဟုတ်တယ်ဒီဟိုဘယ်လိုပြောမလဲကျွန်တော်ကရှင်ပြည်နယ်ကမ်ပိုင်းဒီဆိုလဲဒါဘာဝတွေပေါ့နော် तू ကတော့ပြင်ဆင်တာဟို88မျိုးဖြစ်သွားပြီ88မျိုးကမ်ပိုင်းဒီဆိုလဲဒါတကယ်ပြောရင်တော့ဆရာရဲ့ तू ကနေဇက်ဂိတ်တွေပေါ့နော်နေဇက်ဂိတ်တွေအခုတော့အဲ့နေရာမှာဒါကျွန်တော်ဒါ KN ရသူ့ရဲ့အလံတော်လွှင့်ထားပြီးပြီပေါ့နော်ရရသွားပြီးပြီအသိမ့်ပိုက်ပြလိုက်ပြီဟုတ်တယ်ကျွန်တော်88မျိုးဖြစ်သွားပြီအဲ့အချိန်မှာဒီတေယုတ်ကလည်းသူ့ရဲ့နေဇက်ဂိတ်ကိုပိတ်ထားပြီး KN ရလည်းအဲ့ဘက်မှာဂိတ်ကိုပိတ်ထားတယ်ပိတ်ထားပေမဲ့ခုနလိုပေါ့နော်အဲကျွန်တော်ကတော့မြို့ကိုထိန်းလိုက်နိုင်ပြီအဲ့တော့တေယုတ်ကြီးကသူ့နေစကားပြောမလဲပြောပြောချင်သူ့ရဲ့အကျိုးစီးပွားအတွက်ဆိုသူ့နေစကားပြောမလဲဟုတ်တယ်အဲ့တော့သူ့ရဲ့အကျိုးစီးပွားဟိုပါဖြစ်ပါလေဆိုရင်နေရာတွေအကုန်လုံးကျွန်တော်တပ်ဖွဲ့တွေကပြင်းပလိုက်တာအခုကချင်းအထူးဒေသတစ်တစ်ခုလုံးကို KN ရထိန်းချုပ်ပလိုက်ပြီဟုတ်တယ်ထိန်းချုပ်ပလိုက်ပြီးတော့အခုတောက်လျှောက်တင်းလိုက်တဲ့နေရာတွေအကုန်လုံးကစစ်တပ်ရဲ့ပတ်စံဝင်ငွေရမဲ့လမ်းကြောင်းတွေရှိတယ်ဒီကမ်ပိုင်တီးလို့ပါလို့ဆိုတဲ့နာမည်ကြီးတွေအဲ့ဒီဒါဟိုပါကျွန်တော်ဟိုပါဘက်သွားတဲ့နန်ဆန်တို့ပါလို့ဆိုလဲဒါတကယ်နေဇက်ဂိတ်နာမည်ကြီးဟိုဟာတွေပဲပေါ့နော်သူရဲ့ပတ်စံရနိုင်တဲ့ဟာတွေအဲပြီးရင်ဒါလွယ်ကျဲတို့ပါလို့ဆိုလဲအဲ့တိုင်းပဲအဲ့ဟာကြီးအကုန်လုံးအခုကံရကြိုင်ထုတ်ပလိုက်ဟုတ်တယ်အဲဒါမင်းအောင်လည်းခုနသူဖွဲ့စည်းထားတဲ့ပြုတ်ထားတဲ့ဒါပြောတာအခုဆိုရင်ပါလဲဒီကျွန်တော်တို့နေပြီးတော့ပြင်မနာနာပုံရင်နေခဲ့တဲ့ခမရ84မှာဆိုလဲဒါတူပုံမူတရားဝင်အပါဝင်ရှင်းဦးသေးွားရလို့ကြားရပါတော့ဟုတ်တယ်အဲ့ဒါလေးကိုလည်းပြောအဲ့ဒါလေးအားရတယ်ပေါ့နော်နေပြီးတော့ပြင်မနာဆိုတာဆရာနေပြီးတော့ဘလောက်ဝေးလို့အေးလေအခြေဟိုပါပြင်မနာကအခြေပဲပေါ့နော်နေပြီးတော့နောက်ဖက်ဆိုကန့်တယ်ဖင်းချင်းပေါ့ပြင်မနာအီပေါ့နေပြီးတော့ကြားနေရတယ်အဲ့နေသားကြီးရောက်နေတာကို तू ကအဲခုနလိုမျိုးပေါက်ကြရဟာဒီသူပြင်ဆင်နေသေးရပါတော့အဲ့တော့သူ့အဖေယူလိုက်အောက်ကောင်နေရတယ်လိုက်ယူနေတာပြင်မအဲ့ဥစ္စာကိုသူတို့တွေလည်းပြင်သင့်တယ်အဲ့ဒီချိန်မှာမင်းတို့ဖေကမနိုင်တော့ဘူးဆိုတော့သိစေချင်တာပါတော့အခုပြင်မလားနေပြီးတော့ဆိုတော့ဘာမှဝေးတဲ့နေရာမဟုတ်ဘူးပြီးတော့အခုဖြစ်သွား84ဆိုတော့ကျွန်တော်19မှာနေခဲ့တာ19နဲ့84ဆိုတော့ဆွာမှာသူကတက်ချင်းကက်ရက်ဟုတ်ကဲ့ဒီလိုချန်စီယိုလေးပဲခြားတာပါတော့အဲ့လိုမျိုးအဲ့လိုမျိုးအနေထားမှာရှိတဲ့တက်တယ်ပြီးရင်သူကလမ်းအောင်ဘက်ချမ်းမှာရှိတဲ့တက်တယ်အဲ့ဒီတက်တွေကစီးအတွေ့အကြုံမရှိဘူးဟုတ်မရှိအခုဒါကျွန်တော်2018လောက်ပေါ့နော်2018လောက်မှာသူကဒီသူကအရင်တော့ရထားလမ်းလုံခြုံရေးယူရတာအိုက်တက်တွေကနေပြီးတော့လုံခြုံရေးတို့တော်လိုင်းဘရိတ်တို့ရထားလမ်းလုံခြုံရေးတို့အဲ့လိုယူရတဲ့ဟာတွေအဲ့နေအဲ့လိုယူရတဲ့ဟာနေမှာသူကရဲကိုပြန်ပေးလဲအဲ့ဒီရထားလမ်းလုံခြုံရေးကိုရဲကတာဝန်ယူရတယ်သူကကြတော့ဘာလုပ်ရလဲဆိုတော့စစ်တပ်ကကောင်တွေကခုနလိုလုံခြုံရေးထွက်ကျွန်တော်အဲ့ဘက်မှာဆို10တွေရှိတယ်အဲ့10တွေမှာသွားပြီးလုံခြုံရေးယူလာရှိတယ်ပြီးတော့ဒါကျွန်တော်69မိုင်းတို့73မိုင်းတို့အဲဒီတနောက်ဘက်တက်တဲ့နေရာတွေအဲပြီးရင်ဒီဘက်ကလိတ်တူတို့ယာတို့ဘဟုံးအဲဂျေကတော့အဲအဲ့ဘက်ချမ်းနေမှာလုံကျွေးအဆင့်လောက်ပဲယူရတဲ့အဖွဲ့တက်ရဲ့အင်အားဆိုင်အခုဆိုရင်ဒါတက်ကအင်အားတော်တော်နေပါပြီပေါ့နော်တက်ကိုဒါ8ထွက်အဲ8ထွက်နိုင်တာကသူက80 90ပေါ့နော်အဲ့ဒါအသေးတန်ထွက်ရတယ်အသေးတန်ထွက်အရင်တော့ကျွန်တော်အဲ့မှာရှိတဲ့အခြေအနေတုန်းကတခြားတက်တွေအကုန်လုံး120ထွက်နိုင်တယ်ဟုတ်တခြားတက်တွေ120ထွက်နိုင်တဲ့အချိန်မှာအဲ့ခုနစက6ကတက်တွေအခုဖြစ်တဲ့တက်တွေပေါ့နော်84တို့19တို့က90ထွက်ဖို့အသေးတန်ဘာမှမရှိဘူးဘာမှမရှိတာပြီးငမိုးကြီးပဲအဲ့ဆိုသူတို့ရကဲအဲ့ဆိုရထားလမ်းပေါ်ကြီးရလည်းလုံညွေးထွက်နေဆိုရင်ဒီတက်မကြီးမှာသူတို့ဟိုမိမတွေနဲ့ကလေးတွေပဲကြာမှာပေါ့တည်ကြတာပေါ့တည်ကြတာအဲ့လိုပုံစံမျိုးပဲရှိတာအဲပြီးတော့ဟိုဆေးအတွေ့အကြုံလည်းဘာမှမရှိလို့အင်အားလည်းအတော်နည်းတဲ့တက်တွေဖြစ်တယ်အဲပြီးတော့အဲ့ခုနလိုပေါ့သူတို့ရတက်တက်တာလုပ်ခဲ့ရတဲ့လုပ်ငန်းတွေဟာရထားလမ်းလုံခြုံရေးတို့ပါလို့ဆိုတော့တသက်တသာပဲဟိုအဲ့လိုခါမျိုးတွေလောက်ခဲ့ဟိုရင်တော့ဆိုရင်ဒါသူကအဲတစ်ဖြတ်တာလို့ပါလို့ဆိုရင်ပတ်စံတောင်းစားရတဲ့ကောင်လေးအဲ့လိုမျိုးပဲလောက်ခဲ့ရတဲ့ကောင်တွေကအခုဒီလိုနေရာမျိုးမှာသွားပြီးတော့ဒါသူတို့တိုက်ပွဲတွေဘာတွေလုံခြုံရေးတွေဘာတွေယူရတယ်စစ်စင်ရေးတွေထွက်ရပြီဆိုတဲ့အချိန်မှာထွက်ပြေးကြရတယ်လေအများကြီးအဲပြီးတော့အဲ့နေရာကိုရောက်ဖို့အတွက်အရင်တုန်းကပတ်စံတောင်းလိုက်ရတာအဲ့တက်မကိုရောက်ဖို့အတွက်ဘာလို့လဲဆိုတော့အဲ့တက်မကစာက6ကသူကအဲနေပြီးတော့တိုင်းရန်တက်မဟုတ်အဲပြောရင်နေပြီးတော့ရဲ့လုံခြုံရေးပေါ့哦哎တော့အဲ့လိုမျိုးပြီးရင်သူရဲ့တက်မမှုကစက6တက်မမှုကသူကစီဦးစီးပုံမှုချုပ်အဲသူကမြောင်းလည်းရဲ့နီးကပ်ဆိုတဲ့ပုံစံမျိုးအဲသူ PS လို့ပုံစံမျိုးပေါ့အဲအဲ့လိုမျိုးသူကအဲကြတော့အဲ့နေပြီးတော့ကနေပြီးတော့သူကဘယ်မှသွားလို့မရအောင်
အဲ့တူတက်မှာလည်း तू မရှိဘူးဟုတ်အဲ့စားကားချောင်းကြီးနားမှာ तू မရှိဘူးဟုတ်ကဲ့နေပြီးတော့နေရအဲ့နေပြီးတော့ तू အဲ့ရနေခွာလို့မရတော့ तू တက်မှာကို तू တကယ်ဝေးလံတဲ့နေရာတွေကျန်းတဲ့နေရာတွေမပို့ရအောင်မပို့ရအောင်အခုကျတော့အဲ့လိုနေထားနေအခုအဲ့လိုပို့လာနေရတယ်ပို့လာနေရတာဘာဖြစ်တော့ဆိုတာသေးတယ်လေသေးတယ်လေအဲ့ကြောင့်ဘလို့ပဲဖြစ်ဖြစ်ဒါမြောင်းလင်ကအပေါ်မှာတော့ဒါ तू ကနေ तू သူ့ရဲ့ထုံးစံတိုင်း तू ယူတာပေါ့လေနော်အချောင်းတာပေါ့ရှင်းမှုပိန်ပေါ့ညောင်းရှင်းမှုပိန်နေကြောက်ပေါ့အဲ့လိုမျိုးကတော့ဒါသူ့ရဲ့ထုံးစံတိုင်းလုံနေရပေါ့လေနော်ဒါပေမဲ့အောက်မှာရှိတဲ့ခုနလိုတကယ်အခြေအနေအမှန်တရားတော့အခုလက်ရှိအရှိတရားမြင်တဲ့အတိုင်းပဲကြားတဲ့အတိုင်းပဲဒါတွေတကယ်ဖြစ်နေတာဟုတ်ဟုတ်အဲ့ကြအဲ့ဥစ္စာတွေအတိုင်းသာအောက်ကအဖွဲတွေကသူ့ဖေယူတိုင်းလိုက်ယူနေမယ်ဆိုရင်သူတို့တွေအဆုံးသတ်လှမှာမဟုတ်ဘူးဆယ်ဟုတ်တယ်